ရောက် Rarity တောက်လိုက်ကျွန်တော်ငယ်တော့ကြိုက်ခဲ့တဲ့ Rarity ပဲချွေးထွက်များခြင်းကြောင့်ရင်းနှီးတဆဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်းပေးဖို့အကောင်းဆုံး Rarity ဘရာဇီးနိုင်ငံကဥယျာဉ်တစ်ခုဟာမိုးသက်သက်ထန်ထန်ရွာသွန်းရွာကရင်းမြုပ်သွားခဲ့တဲ့နောက်အပျော်ရန်ရေငုပ်သမားတွေကိုဆွဲဆောင်နိုင်တဲ့ area တစ်ခုဖြစ်ပြောင်းလဲသွားပါတယ်ချာဒင်းမျိုးက Ricardo Ecologica Rio da Prata ဥယျာဉ်ဟာအရင်ကတော့တဘာဝပတ်ဝန်းကျင်ကိုချစ်ခင်နှစ်သက်တဲ့ကမ္ဘာလှည့်ခီးသွားတွေလမ်းလျှောက်ခီးထွက်ရာနေရာတစ်ခုအဖြစ်ထင်ရှားခဲ့ပါတယ်။ဒါပေမဲ့ February လဆန်းကစလို့မိုးသက်သက်ထန်ထန်ရွာသွန်းပြီးရေကြီးခဲ့တာကြောင့်ပန်းကြံတစ်ခုလုံးရေအောက်ကိုရောက်သွားခဲ့ပါတယ်။အဲ့ဒီနေရာမှာရှိနေတဲ့ရေကကြီးလင်းနေပြီးမြင်းငွင်းရှင်းလင်းနေတာကြောင့်ရေအောက်ဥယျာဉ်တစ်ခုလိုအသွင်ပြောင်းသွားပြီးရေငုပ်သမားများပြားအပျော်ရန်ရေလာငုံနေကြတယ်လို့ပန်းကြံရဲ့စီမံခန့်ခွဲမှုဌာနတာဝန်ရှိသူတို့ကပြောပါတယ်။အာဟာဒီဂူရာမြစ်ရေဟာပန်းကြံနယ်ထီရောက်လာပေမဲ့ညနွမ်းနောက်ကြည့်မသွားတဲ့အတွက်ထူးခြားပြီးရင်သက်ရှူမောစရာရေအောက်ကဘာငယ်လေးတစ်ခုပေါ်ပေါက်လာတာဖြစ်ပါတယ်။ဒီပန်းကြံမှာအရင်ကလည်းဓာတ်မျိုးကြုံမှုပဲမဲ့ဖြစ်တော့ဖြစ်ခဲ့အခြေအနေလို့ဆိုပါတယ်။ပုံမှန်ဆိုရင်တော့မိုးသည်ထံပြီးပန်းကြံတစ်ခုလုံးရေအောက်ထဲရောက်သွားတာမျိုးကပြည့်မြောက်9နှစ်မှာတစ်ကြိမ်လောက်ကြုံရတတ်တယ်လို့လည်းသိရပါတယ်ရှင်။